ตะทองမျိုးနယ်တွင်နိုဝင်ဘာလ26ရက်နေ့ကစောပိုင်းကဘုံပောက်ကွဲမှု9ကြိမ်ဖြစ်ပွားခဲ့တယ်လို့မြို့ကန်တွေထံကနေသိရပါတယ်။နိုဝင်ဘာလ26ရက်နေ့က9နာရီခန့်မှာစတင်ကတထုံမျိုးနန်းခဲရက်ကအောက်ချုပ်ရီမှုရုံအနီးမှာတစ်ကြိမ်တထုံမျိုးအောက်ကျင်းရက်ကမှာရှိတဲ့ကဘာရနာပန်အနီးမှာတစ်ကြိမ်တထုံမျိုးလိင်အင်းရက်ကအောက်ချုပ်ရီမှုရုံအနီးမှာတစ်ကြိမ်တထုံမျိုးပင်လယ်ရက်ကမှာရှိတဲ
Lee ပေါ်မှုကျေးရွာအုပ်ချုပ်မှုရုံနာမှာလည်းပောက်ကွဲမှုတစ်ချိန်ဖြစ်ပွားတယ်လို့ကြားသိရပါတယ်။လူထိခိုက်မှုတော့မရှိဘူးလို့တော့သိရပါတယ်လို့တထုံမြို့ခံပြည်သူတို့ကပြောကြပါတယ်။ဘုံပောက်ကွဲမှုများဖြစ်ပွားခဲ့ပြီးနောက်လုံခြုံရေးတပ်ဖွဲ့ဝင်များမှလိုက်လံစစ်ဆေးရှာဖွေခြင်းများလုပ်ဆောင်ခဲ့ကြောင်းနဲ့ထိခိုက်ပျက်စီးမှုအခြေအနေကိုတိတိကျကျမသိရသေးကြောင်းအဆိုပါတထုံမြို့ခံပြည်သူကဆက်လက်ပ
ဒီတော့ခမရရဲ့ပြောကြားချက်များအရာတရားပါရင်